विवटु बा नैतया कुदो लो तनी आ फिन ब्याव मै सुइन विवट नैतिता कुदो लो तादना द्वें मा लौचा रे कुदो काम मु रे हा वो किन या नैवन छन्दा को उटि पी रो लौ लो छि विवट नैतिता कुदो ई सन्दा सो रे अम्यो तमी हा ले ဘဝကျင်းလီလာတဲ့အချိန်လူဘဝရလာတဲ့အချိန်ကံကောင်းပြီးဘုရားပွင့်တဲ့အချိန်ခါနဲ့ကြုံတွေ့လို့နိဗ္ဗာန်ကိုဥတည်ချက်ထားပြီးကုသကောင်းမှုလုပ်ခဲ့တယ်ဒါပေမဲ့လို့ဘဝဆိုတာကုသကောင်းမှုကြီးပြုတာမဟုတ်ဘူးမကောင်းမှုအကုသိုလ်တွေနဲ့လူတွေဟာလုံးဝရှိချာအဝိဇ္ဇာပစ္စယသင်္ခါရလို့ဆိုတဲ့ပရိစ္ဆေသုံးဥပမာကြီး။ဘုန်းကြီးတို့တွေကိုယ့်ဘဝကိုဆင်ញင်စဉ်းစားကြည့်။အမှန်မသိခြင်းဟာလုံးတင်တာနဲ့မလုံးတင်တာဆိုတာကိုအမှန်မသိကြ။အဲ့ဒီအမှန်မသိခြင်းလို့ဆိုတဲ့မောဟရဲ့ဖုံးလွှမ်းမှုအဝိဇ္ဇာရဲ့ဖုံးလွှမ်းမှုကြောင့်ကုသိုလ်လည်းလုံးမိတာပဲအကုသိုလ်လည်းလုံးမိတာ။ကောင်းတာလည်းလုပ်မိတာပဲမကောင်းတာလည်းလုပ်မိတို့တို့ကောင်းမကောင်းဆိုတဲ့လုပ်ရတည်းလုပ်မိခြင်းဟာအဝိဇ္ဇာဆိုတဲ့အမှန်မသိမှုရှိနေသမျှကာလပတ်လုံးဘဝမှာရှိနေဥမာပဲလို့တို့တို့ဆိုအခုလိုဘုရားမြတ်စွာသာသနာတော်နဲ့ကြုံတွေ့ပြီးမြတ်စွာဘုရားရဲ့အဆုံးအမတွေကိုရထားတဲ့အခါလုံးတဲ့နာကိုသာလုပ်ပြီးမလုံးတဲ့နာကိုရှောင်ဖို့ဆိုခွင့်ကောင်းကြီးတစ်ခုပဲအဝိဇ္ဇာပစ္စယသင်္ခါရမှာသင်္ခါရဆိုတာပုံညာဝိသင်္ခါရအပုံညာဝိသင်္ခါရလို့ဆိုတဲ့အတိုင်းအပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုပေးတဲ့ကုသိုလ်မျိုးကိုလည်းလုပ်ကြတယ်ဒါလည်းသင်္ခါရလို့ခေါ်တယ်အပြစ်ရှိပြီးဆင်းရဲဒုက္ခကိုကြိုးပေးတဲ့အကုသိုလ်ဆိုတဲ့အပေါ်ညာပြီးသင်္ခါရကိုလည်းလုံးမိတတ်ကြအကောင်းဆုံးအကြောင်းကျိုးကိုအမှန်မသိတဲ့အဝိဇ္ဇာရှိနေသမျှကာလပတ်လုံးလူတွေကအကောင်းလည်းလုံးမိတယ်ဆိုးလည်းလုံးမိတယ်လုံးမိလို့ရလှုပ်ချင်းဆိုတဲ့သင်္ခါရဆိုတဲ့ကံတရားဟာဘဝတစ်ခုဖန်တီးတာသောသောအဝိဇ္ဇာနဲ့သင်္ခါရလို့ဆိုရဲကိလေသာနဲ့ကံနှစ်ရပ်ပေါင်းစပ်ပြီးတော့ဘဝကိုဖန်တီးတယ်လို့ဆိုတာဟာလူတိုင်းသိနိုင်တဲ့အသည့်လားဘာသာဝင်တိုင်းသိတဲ့အသည့်လားဘာသာတိုင်းကဟောပြောတဲ့ဟောပြောချက်လားလို့ဆိုမဟုတ်ဘူးဘုရားမြတ်စွာရဲ့အဆုံးအမမှာသာအဝိဇ္ဇာဆိုရဲကိလေသာသင်္ခါရဆိုရဲကံတရားဒီကိလေသာနဲ့ကံနှစ်ခုပေါင်းဆက်ပြီးတော့ဘဝတစ်ခုဖန်တီးလိုက်တာလူဘဝရတဲ့အခါရတယ်၊နတ်ဘဝရတဲ့အခါရတယ်။မကောင်းမှုအကုသိုလ်တွေကြီးဆိုးသွားတဲ့အခါအပယ်လေးပုံရောက်သွားတာလည်းရှိတယ်။အဲ့ဒါတွေအလုံးခြုံပြီးတော့အမှန်မသိဘူးဆိုတဲ့အဝိဇ္ဇာလုံးမိလို့ရလုံးချင်းလို့ဆိုတဲ့သင်္ခါရဒီကိလေသာနဲ့ကံတစ်ခုပေါင်းဆက်ပြီးဘဝတစ်ခုဖန်တီးလိုက်တာတော်တော်တချို့ဘာသာတွေကတော့အဲ့လိုမဆုံးပါဘူးကောင်းငင်ဘုံကတကောရှင်ကြီးကဘဝတစ်ခုဖန်တီးပေးတာအဲ့လိုကောင်းငင်ဘုံကတကောရှင်ကြီးဆိုတာဘုရားဘာသာကျမ်းစာထဲမှာမြတ်စွာဘုရားဟောကြားထားတဲ့ကျမ်းစာထဲမှာဒီကနေ့ကာယပြမဇာလ3မှာဖော်ပြထားတာရှိတယ်။ဣတရနေမနာလို့ခေါ်တယ်။တကောရှင်ရဲ့ဖန်ဆင်းမှု creator လို့ခေါ်တယ်။ဖန်ဆင်းရှင်ကြီးကလူဘဝဖန်ဆင်းလိုက်တယ်။တရိစ္ဆာန်ဘဝဖန်ဆင်းလိုက်တယ်။ထွတ်ထွဘုံဘဝတွေမှာဖြစ်ရအောင်ဖန်ဆင်းလိုက်တယ်။သူ့ရဲ့ဖန်ဆင်းမှုကြောင့်ဘုန်းကြီးတို့တွေလူဖြစ်လာရတယ်လို့
တခြားဘာသာဟောပြောချက်အရာဆိုအဲ့ဒါလို့နားလို့ရဝရရဲ့ဆုံးမမှာတော့ဖန်ဆင်းရှင်လို့ဆိုတဲ့ဣတရနေမနာဝါဒမာယွနဲ့အယူဆတရားဖြစ်ဟောပြတာတကယ်တော့ဘဝတစ်ခုဖန်တီးနေတာဟာတကိုးရှင်ကြီးမဟုတ်ဘဲနဲ့ ဒီတိတ္တနာမှာဖြစ်ပေါ်နေတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတွေထိုကိလေသာတွေကိုအကြောင်းပြုပြီးတော့ဉာဏ်စီမှုပြောဆိုမှုစိတ်ကူးမှုဆိုတဲ့လောရတေကြောင့်လောရတေနဲ့လောရတေကိုဖြစ်ပေါ်စေတတ်တဲ့စေရနာဆိုတဲ့ကံတရားတွေဆောလောရကိလေသာနဲ့ကံပေါင်းဆက်ပြီးတော့ထုတ်လုပ်လိုက်တဲ့အကျိုးဆက်များသာဖြစ်တယ် အဲ့တော့ဒီနေရာမှာစဉ်းစားကြည့်ဖို့ဘယ်ဟာကမှန်တယ်လဲဘယ်ဟာကမှားတယ်လဲဆိုတာကိုယ့်ဘာကိုယ်စဉ်းစားပြီးတော့ဖြေတစ်ခုထုတ်ကြည့်ရမှားတယ်မှန်တယ်ဆိုတဲ့နေရာမှာဘယ်ဟာကတစ်ဖက်သားကိုအပြစ်တင်မှုချီးမွမ်းရမှုရှိတယ်လဲကင်းလွတ်တယ်လဲဆိုတာစဉ်းစားရအောင်အကယ်၍သာ ကောင်းကင်ဘုံကတကိုးရှင်ကြီးကခံစင်းလို့လူလာဖြစ်ရတယ်ဆိုတဲ့အယူဆကိုလက်ခံမယ်ဆိုရင်တကိုးရှင်ကြီးကိုချီးမွမ်းထောမနာတဲ့ပုဂ္ဂိုလ်နဲ့ကဲ့ရဲ့ရှုတ်ချတဲ့ပုဂ္ဂိုလ်ဘယ်သူကများမလဲလို့ဆိုကဲ့ရဲ့ရှုတ်ချတဲ့ပုဂ္ဂိုလ်ကများလေ။ဘာဖြစ်လို့တော့ဆိုလူကရလာပြီးတော့ရုပ်ဆင်းကလည်းပြည်ပြည်ဆုံးဆုံး ချမ်းမြမ်းမှာပစ္စည်းဥစ္စာနဲ့ပေါ်ပေါ်များများလူ့ဘဝမှာလူစင်မိမိဖြစ်ရတဲ့ပုဂ္ဂိုလ်အလွန်နဲတယ်ဆင်းရဲတဲ့အနေအထားမျိုးရောက်တဲ့ပုဂ္ဂိုလ်ကဘာကြီးမှမများဘူးများတော့ဘုရားသခင်ဖန်ဆင်းလို့ဆိုလို့ရှိရင်ချီးမွမ်းမဲ့ပုဂ္ဂိုလ်ကအစင်ပြေးနေတဲ့ပုဂ္ဂိုလ်တွေကသာကောင်းကင်ဘုံကဘုရားကြီးကိုကျေးဇူးတင်မှဖြစ်တယ် အစင်မပြေတဲ့ပုဂ္ဂိုလ်တွေကတော့ကျေးဇူးမတင်ယုံမြတ်မကအပြစ်တင်စကားပြောကြမယ်ချိန်ဆဲကြမယ်ဆိုတာဖြစ်လာနိုင်တယ်အဲ့တော့အဲ့ဒီလိုအခြေအနေမျိုးကိုဖြစ်ပေါ်စေတယ်ဒီယူဆတရားအဲ့ဒီအခြေအနေကိုဖြစ်ပေါ်စေဒီယူဆဟာလည်းပဲခုမှပေါ်လာတဲ့အယူဆမဟုတ်ဘူး ကောရမဗုဒ္ဓမပွင့်ခင်ကတည်းကရှေ့ခင်ကတည်းကရှိခဲ့တဲ့အယူဆတရားဖြစ်တယ်လူပြည်လူလောကမှာသမထချင်းစင်တစ်ခုကိုကျင့်လို့အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေဟာပြမပြေကိုရောက်တယ်အဲ့ဒီပြမပြေရောက်သွားလို့တကိုးကြီးတဲ့ပြမကြီးအဖြစ်နဲ့ကောင်းကင်ဘုံမှာနေထိုင်ရာကနေပြီးဘာတွေစိတ်ကူးလဲဆို တရားဝဆိုတာဟာစဉ်းစားကြည့်ကိုယ်လဲတူတူသူလဲတူတူတယောက်တည်းနေရရင်ပြင်းတယ်အဖော်လေးနဲ့မှပြောတယ်ဒါကြောင့်မို့ဒွါယံဒွါယံရာမောဟိအယံလောကောတယ်လောကလူတွေဟာအတွဲလေးနဲ့မှပြောတယ်ဆိုတာမတမ်းမထင်ရှာတယောက်တည်းနေရရင်ပြင်းတယ်အဲ့ဒီပြမကြီးဟာလဲကောင်းကင်ဘုံမှာ သူတယောက်တည်းထီထီအကြာကြီးနေရတဲ့အခါမှာပြင်းစိတ်ပေါ်လာပြင်းစိတ်ပေါ်လာတော့နောက်တယောက်ပေါ်လာရင်ကောင်းပါပဲဆိုတဲ့အတွေ့အလေးတွေးမိသွားတယ်ဒါလူဆိုတာဒီတိုင်းပဲလေမတယောက်တည်းနေရတာပြင်းလိုက်တာအဖော်လေးရလာရင်ကောင်းပါပဲဆိုတဲ့အတွေ့အလေးတွေးလိုက်တဲ့အချိန်လေးမှာပဲသူကအားလျော်စွာသူ့ရဲ့အဖော်ပြုတ်မဲ့ပြမတူဟာဝေဖွာလာခဲ့ပေါ်ပေါက်လာခဲ့ အဲ့ဒီအချိန်မှာသူ့အတွေးကထပ်ဆင့်ပြီးမပေါ်သွားလဲဆိုဩငါလူချင်းတို့သူရောက်လာငါလူချင်းနယ်လူတောင်းတလိုက်တာနဲ့သူဖြစ်လာတာဆိုငါကသူ့ကိုဖန်ဆင်းတာပဲလို့ဆိုတဲ့အတွေးဝင်လာအဲ့ဒီအတွေးဝင်လာရကနေဆက်ပြီးတော့ကောင်းကင်ဘုံကဖန်ဆင်းရှင်ဝါဒဆိုတာဖြစ်ပေါ်လာခြင်းသာဖြစ်တယ်ဟုတ်တကယ်ကတော့တိုက်ဆိုင်သွားခြင်းလို့ဆိုပါ အေးတိုက်ဆိုင်သွားတဲ့အယူဆတစ်ခုကိုဆွဲဆွဲမြဲမြဲလက်ခံယုံကြည်လို့ဘုရားသခင်ဖန်ဆင်းလို့လူဖြစ်ရတယ်လို့ဆိုတဲ့နေရာ
ဘုရားသခင်ကိုချိန်ဆမဲ့ပုဂ္ဂိုလ်တွေကများတယ်။ဘာဖြစ်လို့လို့ဆိုရင်လူဘဝမှာချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူဒီကများဆင်းရဲတဲ့လူကများအစင်ပြေတဲ့လူနဲ့အသက်တိုးတဲ့လူတွေတိုးတဲ့လူကပဲများတယ်။အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကဘယ်လိုလုပ်ကျင်တဲ့ကျုံစင်းလာပါတဲ့ပုဂ္ဂိုလ်နဲ့ရုပ်ဆိုးတဲ့ပုဂ္ဂိုလ် ကျုပ်စင်းလာတဲ့ပုဂ္ဂိုလ်တွေကတော့ဘုရားသခင်ရဲ့ကျေးဇူးကြောင့်ငါလှလှပပဖြစ်ရတယ်လို့ချီးမွမ်းကောင်းချီးမွမ်းတော်လေအယုတ်ဆိုးအကြည့်တန်တဲ့ပုဂ္ဂိုလ်တွေကြတော့သူကြတော့ချောချောလှလှဖန်ဆင်းပြီးငါကြတော့အယုတ်ဆိုးအကြည့်တန်ဖန်ဆင်းရမလားအမတန်စိတ်ကောင်းမရှိတဲ့ဘုရားသခင်ပဲလို့ဆိုပြီးပြစ်တင်မှာသေးချတယ်ပေါ့ဒီလန့်ရှောင်လဲလို့ဘုရားအဲ့တော့ ဒီယူဆအခြေအနေဆိုးတွေနဲ့ရင်ဆိုင်တွေ့ရနိုင်တဲ့ယူဆမျိုးဖြစ်တယ်။မှန်လဲမှန်ကန်မှုမရှိဘူး။ဒါကြောင့်ရသဗျာဒိကင်ကိုရောမြတ်ကဖန်ဆင်းရှင်ဆိုတဲ့ဝါဒကိုညင်းပယ်တဲ့အနေနဲ့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏလို့ဆိုပြီးဘုန်းကြီးတို့တွေဘဝတစ်ခုရလာတာဟာ အဝိဇ္ဇာဆိုတဲ့အမှန်မသိမှုအမှန်မသိခြင်းကြောင့်တွေ့တာလေဆိုတဲ့တဏှာဆွဲလန်းနေဆိုတဲ့ဥပါဒံကိလေသာတွေဖြစ်ပေါ်လာခဲ့အဲ့ဒီကိလေသာတွေကိုခြေခံပြီးလုံးပြီးလုံးရလုံးတယ်ဆိုတဲ့ကုသိုလ်အကုသိုလ်ကံနဲ့ကိလေသာနှစ်ရပ်ပေါင်းဆက်ပြီးတော့ထုတ်လိုက်တာဆိုတော့ဘုသူ့သွားဖြစ်တယ်မလဲကိုယ့်ကိုယ်ပဲဖြစ်တယ်မရှိဘူးဘုရားသခင်လည်းဖြစ်တယ်မှာမဟုတ်ဘူးဘာလို့လ
တ်တာဖန်ဆင်းတာဆိုဘယ်သူမှဖြစ်တင်စရာလည်းမရှိဘူးဘယ်သူမှချင်းမွမ်းစရာလည်းမရှိဘူးကိုယ့်ကိုယ်ကောင်းအောင်ပြင်ဖို့ပဲရှိတော့တယ်ဒါဟာမင်္ဂနဲ့လမ်းကြောင်းတစ်ခုတင်ပေးခြင်းပဲဖြစ်တယ်ဟောဘဝတစ်ခုရရှိလာတာကိုမြတ်စွာဘုရားကပရိစ္ဆေသဘောပတ်မှာရှေ့ပိုင်းအနေနဲ့ကအဝိဇ္ဇာနဲ့သင်္ခါရပေါင်းဆက်ပြီးတော့ဝိညာဏဆိုတဲ့ပရိသေစိတ်ကိုဖန်တီးတယ်အဲ့ဒီပရိသေစိတ်ဖြစ်ပေါ်လာတာနဲ့တပြိုင်နက်ပရိသေစိတ်နဲ့တွဲဖက်လာတဲ့စေရသိက်ဆိုတဲ့နန္တရားတွေကမ္မဇာယုတ်ဆိုတဲ့ယုတ်တရားတွေကမ္မဇာယုတ်ကိုခြေခံပြီးတော့ဥရဇာယုတ်အာရဇာယုတ်စေရဇာယုတ်ဆိုတဲ့ယုတ်တရားတွေဖြစ်ပေါ်လာဝိညာဏပစ္စယနာမရူပအေးအဲ့ဒီကနေပြီးနာမရူပပစ္စယတက်လာရဲ့လူတွေမှာယုတ်တည်နန္နေရလာတဲ့အခါကျတော့မျက်စိနားနာလျှာကာယမနလို့ဆိုတဲ့အင်္ဂါယက်တိပါလာ sense organ လို့ခေါ်တယ်အင်္ဂါယက်တိပါစဉ်းစားကြည့်ကိုဘွားဒီလိုလာခဲ့တာဘယ်သူမှဖန်ဆင်းတာမဟုတ်ဘူးကိုယ့်ရဲ့အတိတ်ဘဝကလုံးရကြအခုလူဘဝဖြစ်လာတယ်ဒါဖြင့်အတိတ်ဘဝလုံးရကြဖြစ်လာတယ်လို့ဆိုတဲ့နေရာမှာစဉ်းစားရမှာတချို့ကတော့ယုတ်ဆိုးတယ်တချို့ကယုတ်ချောတယ်။ဘာဖြစ်လို့ယုတ်ဆိုး။ဘာဖြစ်လို့ယုတ်ချောလဲ။အမေဖေကချောလို့လား။သို့မဟုတ်။ဟာအမေဖေကယုတ်ဆိုးလို့ဆိုတာလား။မဟုတ်ဘူး။အမေဖေယုတ်ဆိုးပြီးတော့ချောလာတဲ့သားသမီးတွေရှိတယ်။အမေဖေချောလာရင်တန်းနဲ့ယုတ်ဆိုးတဲ့သားသမီးလည်းရှိတယ်။အဲ့တော့အမေဖေနဲ့ကတော့စင်စင်တော့တူမှာပဲ။သို့သောအယုဆိုးခြင်းချုံမလှပခြင်းဆိုတာအကြောင်းတစ်ခုရှိနေသေးတယ်ဘယ်သူမပြုမိမိမှုလို့ဆိုတဲ့အတိုင်းဖြစ်လျက်ဘဝမှာဒေါသကြီးမားခဲ့တဲ့ပုဂ္ဂိုလ်ဟာအယုဆိုးจิตတန်နေတဲ့မေတ္တာသက်ဝင်ချစ်ခင်ပြီးတော့ပြုံးရွှင်တဲ့မျက်နှာရှိတဲ့ပုဂ္ဂိုလ်ဟာမေတ္တာထားတဲ့နှလုံးသားပိုင်ရှင်ဟာဖြစ်လျက်ဘဝမှာယုံစင်လှပတယ်ဘုရားမြတ်စွာကဟောတော်မူတယ်ကမ္မန္တတေဝိပ္ပစတိဇတိတံဟိနပဏိတတေကံတရားကသရဝါတွေကိုအနှိတ်အမြင့်ခွဲခြားပြီးတော့ပေးတာကံတရားသာဖြစ်တယ်လို့ပြောဆိုဒါကြောင့်မို့အယုဆိုးအကြည့်တန်တာရင်ချုံမောလှပတာရင်ကံတရားကဖန်တယ်သက်ရှိတယ်ကျမ်းမာတယ်တက်တူတယ်ယောဂထူပြောတယ်ကံတရားကပဲဖြစ်ပေါ်စေ။ဘဝတစ်ခုမှာသရဝါတွေကိုညှင်းဆဲတယ်တတ်ဖြတ်တယ်။
तू लो दे लो या को ची भी तू पीले या वो आमा योगा टू पियो भी ते टू तरवारी बोमा साना रे ठाउ ठारे मिटा ठारे करुणा ठारे ऐरे लो तरवारी वो तब से चिमा शंग चिम्बी रो चिना ठारे बगुनिया तू बुआ याव दे कम तेशी रे चमा रे डिलो शेट ताना कामु पियो रे बगुनिया चना रे बीबा एमा पिटे दो मीमी को ชาติพွေตันลูกชนะจวนวะเนี่ยปกโกฤทธิ์ဖြစ်တယ်ဒါနာကောင်းမှုမပြုတ်ပဲမလှည့်ရဲ့မပေးရဲ့နှမျောတွန့်တိုးနေတဲ့ပုဂ္ဂိုလ်တွေဟာဆင်းရဲမွဲတည်တဲ့ဘဝရောက်အောင်ဟောဆိုင်ရဆိုင်ရအကြောင်းတရားလေးတွေဟာရှိတယ်အဲ့ဒီဆိုင်ရဆိုင်ရအကြောင်းတရားတွေကကံတရားတွေကတရားတွေကစုကြုံနေမြတူးနဲ့တူမတူညီအောင်ခွဲခြားပေးခြင်းတာလည်းဖြစ်တယ်ဘယ်သူကိုမှအပြစ်တင်စရာမရှိဘူး ဘဒုကိုမှအပြစ်တင်စရာမရှိဘူးတကယ်ကတော့ဘယ်သူမပြုတ်မိမိမှုဆိုတဲ့အတိုင်းကောင်းလဲကိုလုတ်ခဲတာဆိုးအောင်လဲကိုလုတ်ခဲတာဆိုတာအလုံးထင်ရှားတယ်အဲ့ဒါဆိုလို့ရှိရင်ဒီလိုအယူဆတရက်လက်ခံပြီဆိုလို့ရှိရင်ကောင်းတာလဲကိုယ့်ပေါ်မှာမူတည်တယ်ဆိုးတာလဲကိုယ့်ပေါ်မှာမူတည်တယ်ဆိုတဲ့အချက်ကိုလက်ခံပြီဆိုရင် လူတော်လူကောင်းဖြစ်ဖို့များကြီးလမ်းခင်းပေးသွားတယ်။ဘာဖြစ်လို့တော့ဆိုလူဆိုတာဘဝမှာဖြစ်လာလို့ရှိရင်စင်တမ်းမြင့်မြင့်ဖြစ်ခြင်းနဲ့ချမ်းသာကြွယ်ဝခြင်းနဲ့ရုပ်ဆင်းအင်္ဂါလှပချုံးမွေခြင်းနဲ့ယောဂကင်းပြီးတော့ကျမ်းမာခြင်းနဲ့ဒါလူဆန္ဒပဲ။အဲ့ဒီဆန္ဒကိုဖြစ်စီပေးနိုင်တာကုသိုလ်တရားပဲဖြစ်တယ်။ကုလုံးတဲ့ကုသိုလ်ကံကကောင်းကျိုးချမ်းသာတွေကိုပေးမယ်။ အေးမကောင်းတဲ့အကုသိုလ်ကံတွေကဆိုးချိုးတွေကိုဖြစ်ပေါ်မဲ့ဆိုကံကံကြီးအကျိုးကိုလက်ခံယုံကြည်တဲ့လူတယောက်ဟာကိုယ့်ကိုဆိုးအောင်အယုံဆိုးအကြည့်တန်းအောင်ဆင်းရဲမွဲတေအောင်ယောဂါထူပြောအောင်ဘယ်သူမှလုံးမမဟုတ်တော့ဘူးဒါကြောင့်မို့မှန်ကန်တဲ့လမ်းကြောင်းတစ်ခုကိုဖော်ဆောင်နိုင်တဲ့အတွေးပဲမှန်ကန်တဲ့အမြင်တစ်ခုပဲဖြစ်တယ်လို့အေးဘုရားဗုဒ္ဓဝင်သူတို့စနေနေနဲ့ အခြေခံအားဖြင့်ရှိရမယ်အမြင်ကပါလဲဆိုကမ္မတက္ကတာတမာဒိဋ္ဌိလို့ခေါ်တယ်။ကမ္မတက္ကဆိုတာကိုယ်လုပ်တာကိုယ်ပိုင်နေဆိုတဲ့အဓိပ္ပာယ်။ကိုယ်လုပ်တာကိုယ်ပိုင်နေဆိုအင်္ဂလိပ်လိုပြောမယ်ဆိုရင် तू အဲ့ဒီအစာအာဟာရရဲ့အကျိုးဆက်စားသူကိုယ်တိုင်သာခံရမှာဖြစ်တယ်ကျွေးတဲ့လူနဲ့လည်းမဆိုင်ဘူးချက်တဲ့လူနဲ့လည်းမဆိုင်ဘူးစားလိုက်တဲ့လူနဲ့သာဆိုင်တယ်ထို့တူပဲကိုယ်တဏ္ဍာမှာဖြစ်သွားတဲ့ကောင်းကံမကောင်းကံကိုယ်ရင်ထဲနှလုံးထဲရောက်သွားပြီဆိုရင်သူတို့ရဲ့အကျိုးဆက်ဖြစ်ပေါ်လာတာဖြစ်တယ်ဒါကြောင့်မို့ကိုယ်နဲ့သာပတ်သက်လာရသော်ဘုရားကရှင်းရှင်းလေးခေါ်တာ ရံကံမံကရိတန်တိကလျာဏံဝါပါဝကံဝါတတကမ္မတဒါယာတာဝိတ္တမကိုလုဒ္ဓါကောင်းတာပဲဖြစ်စေမကောင်းတာပဲဖြစ်စေကိုလုဒ္ဓမြကိုသာလည်းအမွေခံရမှာဖြစ်တယ်ဟောအဲ့ဒီအမြင်ဟာသိမှန်ကန်တဲ့အမြင်တစ်ခုပဲအဲ့ဒီအမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာမကောင်းတဲ့အလုပ်ကိုလုပ်မှာမဟုတ်ဘူးကောင်းတဲ့အလုပ်ကိုသာလည်းလုပ်မှာဖြစ်တယ် ဘာဖြစ်လို့လဲသူကချမ်းသာခြင်းလူဆိုတာဘယ်သူပဲဖြစ်ဖြစ်ချမ်းသာခြင်းနဲ့ယောဂကင်းခြင်းနဲ့အသက်ရှိခြင်းနဲ့ဆိုတာဟာလူတိုင်းရဲ့ဆန္ဒဖြစ်တယ်အဲ့ဒီဆန္ဒကိုအတိုင်းခေါ်ဆောင်မယ်ဆိုရင်လူတွေဟာလူတော်လူကောင်းတွေကြီးပဲကုန်ဖြစ်သွားတယ်အေးဒါကြောင့်မို့ကာမတက္ကတာတမာဒိဋ္ဌိဆိုတဲ့အခြေခံအမြင်ကိုလုပ်တဲ့ကံကိုယ်သာလဲ ကောင်းတဲ့ကံကိုကောင်းကျိုးခံစားရမယ်မကောင်းတဲ့ကံလုပ်လို့ရှိရင်မကောင်းကျိုးခံစားရတယ်ဆိုတဲ့အမြင်ဟာအလုံးကိုအခြေအနေတစ်ခုမှန်ကန်အောင်ဖော်ဆောင်ပေးနိုင်တဲ့အမြင်တစ်ခုဖြစ်လို့ကမ္မတက္ကတာတမာဒိဋ္ဌိလို့ခေါ်တယ် right understanding though right view မှန်ကန်တဲ့အမြင်တစ်ခုဘုရားဘာသာဝင်ဖြစ်ရင်မှန်ကန်တဲ့အမြင်တစ်ခုဟာအရေးကြီးဆုံးပဲဒါကြောင့်ဘုရားတစ်ခုရလာတာဟာ ကုသိုလ်ကံနဲ့အကုသိုလ်ကံနဲ့ဒါနဲ့ပဲသက်ဆိုင်တယ်ဆိုတာကြည်ဘုန်းကြီးတို့တွေကိုအားကိုကိုးကြဖို့ပဲရှိတယ်
ကိုကိုယ်တိုင်လုံးချာမှာဖြစ်တယ်အဲ့တော့မြတ်စွာဘုရားကိုကိုးဝယ်တာဘာလဲဘာကြောင့်ကိုးဝယ်ရသလဲမြတ်စွာဘုရားကရောသူ့ကိုမနိုင်သလားကောင်းကျိုးချမ်းသာတွေကိုဘုရားကပေးတာလားလို့မေးကြည့်လိုက်မယ်မေးကြည့်လိုက်လို့ရှင်ကြည့်မြတ်ဗုဒ္ဓရဲ့ကမ္မဝါဒကိုကြည့်ကိုယ်လုံးမကိုရတယ်ဆိုတာလက်တွေ့အပြည့်တယ်ဘုရားထင်ရှားဒါဖြင့်လောကလူတွေဟာဗုဒ္ဓယုတ်ဘွားတော်ရှေ့တို့ဘုရားစီရီပထိုးရှေ့မှာတွားပြီးတော့ဆုတောင်းကြတယ်ဆုတောင်းတာဟာကိုလုံးတဲ့ကုသိုလ်ကောင်းမှုဥတီချက်အနေနဲ့သာဆုတောင်းတာဘုရားသခင်ကမတော်မူပါဆိုတဲ့ဆုတောင်းမျိုးမဟုတ်ဘူးနော်ကိုလုံးတဲ့ကုသိုလ်ကံကြောင့်ဒါဖြစ်ချင်ပါတယ်လို့ကိုယ်ဆန္ဒကိုထောက်ဖို့ခြင်းဖော်ထုတ်ခြင်းသာဖြစ်တယ်ဘုရားဝါဒဝင်ဆူတောင်းတဲ့တခြားပုဂ္ဂိုလ်တွေရဲ့ဆူတောင်းဟာကွဲပြားခြားနားမှုရှိတယ်ဆိုတာကိုတတိထားတတ်ဖို့လို့ဆူတောင်းတယ်ဆိုတာဘုရားသခင်ကပေးမဲ့ဆုကိုတောင်းယူတာမဟုတ်ဘူးကိုလုပ်တဲ့ကုသိုလ်ကံရဲ့အကျိုးဒါဖြစ်ခြင်းနဲ့လို့ဆန္ဒထုတ်ဖော်တာပဲဖြစ်တယ်ဟုတ်ဒါဖြင့်ဘုရားကိုဘာဖြစ်လို့ကိုးကွယ်ရတာတော့ဆိုတော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားသိဖို့အတွက်ညစွာဘုရားကိုကိုးကွယ်တယ်ဘုရားကိုကိုးဝယ်တာဟာအဆုံးမတွေရဖို့ပဲ။ဒါဖြင့်မြတ်စွာဘုရားကဘာကိုဆုံးမတာတော့လို့မင်းရင်မလုံတဲ့နာနဲ့လုံတဲ့နာဒီနှစ်ခုခွဲခြားဟောတယ်။ရှောင်ရမှာနဲ့ဆောင်ရမှာကိုခွဲခြားဟောတယ်။ကိုကိုယ်တိုင်ရှောင်ရမှာနဲ့ဆောင်ရမှာကိုသိနိုင်စွာမရှိကြဘူး။အသိဉာဏ်ပြည့်ဝတဲ့ပုဂ္ဂိုလ်မျိုးသားလည်းတကယ်သိတာဖြစ်လို့မြတ်စွာဘုရားကိုကိုးဝယ်တယ်ဆိုတဲ့ဘုရားဝါဒဝင်သူတော်စင်တွေဟာဘုရားကိုယုံကြည်တယ်ဆိုတာဘုရားရဲ့အသိဉာဏ်ကိုသာယုံကြည်တာဖြစ်တယ်အနန္တတကုရှင်ဆိုတဲ့အနေနဲ့ယုံကြည်တာမဟုတ်ဘူးစာပေကျမ်းဂန်မှာအတိလင်းဆိုထားတာတတ္တဟတိတထာဂတ္တဘောဓေတရားဆိုတာမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာကိုတရားလို့ခေါ်တယ်ဒီနေရာမှာတကုကိုယုံကြည်တာကိုတရားလို့ခေါ်တယ်လို့ဘယ်ပါဠိတော်မှမမဆိုခဲ့ဘူးဒါကြောင့်မို့ဘုရားကိုယုံကြည်ကိုးဝေတယ်ဆိုတာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာသာဖြစ်တယ်။ဘုရားရဲ့အသိဉာဏ်ကိုယုံကြည်တော့နောက်ဆက်တွဲဘာတွေဖြစ်လာတော့ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့ဆုဆုံးမစကားဟာအမှားမရှိဘူး။ရှောင်တဲ့နာလို့ဟောရင်ရှောင်ရမှာဖြစ်တယ်။ဆောင်တဲ့နာလို့ပြောတာဆောင်ရမှာဖြစ်တယ်ဆိုတော့လိုက်နာจิตသုံးမှုကနောက်ကဖြစ်ပေါ်လာစေ။ဒါကြောင့်မို့ဒီအချက်ဟာအလေးနဲ့ထားမှာဖြစ်တယ်ဘုရားကိုကိုယ်ပဲသိကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာမြတ်စွာဘုရားရဲ့အဆုံးအမကိုရလိုမှုနဲ့သာကိုယ်ပဲကြ။အဲတော့မြတ်စွာဘုရားကမြတ်စွာဘုရားရဲ့အဆုံးအမကိုရတဲ့အခါမှာမြတ်စွာဘုရားကဘယ်လိုဆုံးမလာ။တပ္ပပပတ္တအကရဏအကုသိုလ်မန္တမမလုံးနဲ့။ဘာကြောင့်မလုံးနဲ့လို့ပြောတာလဲ။အကုသိုလ်ဆိုတာဆင်းရဲတဲ့အကျိုးကိုပေးတတ်တယ်။ကုသလတုပ္ပတမရာကုသိုလ်တရားတွေကိုယ်တဏ္ဍာပြည့်စုံအောင်လို့ဘာကြောင့်လဲ။ကုသိုလ်ဆိုတာကုသနာမှာကောင်းကျိုးတွေကိုဖြစ်ပေါ်စေ။ဟောဒီအချက်အဓိက။ဒါကြောင့်မို့ဘုရားကိုကိုယ်ဝယ်စိတ်ကပ်ပြီးဘုရားကတရားဝါတွေကိုဒီကုညီမဆာတယ်ဆိုတာဘယ်နည်းနဲ့ကုညီမဆာလဲ။ဟိတေပဝတ္တနေနအာဟိတာသနေဝတ္တနေနတရားဝါတွေရဲ့တဏ္ဍာမှာကောင်းကျိုးချမ်းသာတွေဖြစ်အောင်လမ်းညွှန်မှုပေးတယ်။မကောင်းတဲ့အကုသိုလ်တွေကရှောင်ဖို့အတွက်လမ်းညွှန်မှုပေးတယ်။ဟောဆိုလိုတာကရှောင်ရမ်းမှလည်းဆောင်ရမ်းမှဒီတစ်ခုပဲဟောတာဟာအဲ့ဒီကဟာကိုခွဲခြားသိဖို့အတွက်ဘုရားကိုကိုးကွယ်တာဒီတည်းမပေါ်ဘူးအမှန်တရားသိဖို့အတွက်ဘုရားကိုကိုးကွယ်ကြအဲ့ဒီနည်းနဲ့ကိုးကွယ်ပြီးတော့မိမိတို့ကိုယ်တိုင်ကောင်းတာတွေလောက်အောင်ဆိုတာရှင်းရှင်းကြီးသိဖို့လိုအပ်တယ်ဟောဘုရားသခင်ကဘယ်တော့မှလာမမှမဟုတ်ဘူးမမယ်လို့ထင်နေလို့ရှင်လွဲမှားနေပြီကိုယ်ကိုယ်တိုင်လောက်ရမယ်ဆိုတာကိုသဘောပေါက်အောင်အဲ့ဒီကိုယ်ကိုယ်တိုင်လုပ်ဖို့တိတ်အရေးကြီးတယ်ဘုရားသခင်ကရသော်ဘုရားကဘာလုပ်ပေးတယ်လဲလို့ဆိုလို့ရှိရင်ရှောင်ရမနဲ့ဆောင်ရမကိုလမ်းညွှန်မှုပေးတယ်ဒါဟာဘုရားလို့ဆိုပါစို့လောကမှာစဉ်းစားကြည့်ရင်ယောဂဝေဒနာတွေဖြစ်ပေါ်လာတဲ့လူမမမကြမ်းမမာတဲ့ပုဂ္ဂိုလ်ဘယ်သွားတော့ဆိုကျန်ကျင်လိမ်မာတဲ့တမားတော်စီသွားတယ်။သွားတဲ့အခါတမားတော်ကစစ်ဆေးပြီးတော့ပြောတယ်။ဘာပြောလဲ။ဒါပါယောဂ။ဘယ်ဆေးတောင်းရင်ပြောက်မယ်။
ဘယ်အစားအစာကိုရှောင်ရမယ်ဘယ်အစားအစာကတော့တဲ့တယ်ဒါပဲပြောတယ်သူအဲ့တော့ရှောင်တာစားတာသူနဲ့မဆိုင်ရှောင်တာစားတာစေးတောက်တာလူမမာနဲ့သာဆိုင်အဲ့ဒီအတိုင်းပဲဒါလက်တွေ့ကောရမဘုရားစိကတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာရသော်ဘုရားကိုယ်တိုင်ကဆောင်ရံနဲ့ရှောင်ရံတစ်ခုကိုပဲဟောမှာဟောတဲ့အခါမှာကိုကိုယ်တိုင်ရှောင်မှုနဲ့ကိုကိုယ်တိုင်လှုပ်ဆောင်မှုဟာဒါကိုယ့်ရဲ့တောင်းနဲ့ဒါဟာအလွန်မှန်ကန်တဲ့လမ်းကြောင်းကြီးတစ်ခုပဲအေးအဲ့ဒါလို့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရှောက်ပြီးတော့ကုသိုလ်ကောင်းမှုပြုခဲ့တဲ့ပုဂ္ဂိုလ်တွေဟာထူးခြားတဲ့ဘဝအနေအထားတွေကိုရရှိပြီးနောက်ဆုံးမှာအတိညာဏ်ကိုရကြတယ်လို့ဒီလိုဆိုလို့တယ်အဲ့ဒီမှာစန္ဒာလို့ဆိုတဲ့အမျိုးသမီးဟာအခုလိုပဲဘုရားသာသနာနဲ့ကြုံတွေ့တဲ့ခေတ်လူ့ဘဝရလာတဲ့အချိန်လေးမှာကောင်းတာတွေကိုသူလှုပ်လိုက်တယ်အဲ့တော့ဘုရားသာသနာနဲ့ကြုံတိုင်းကောင်းတာလှုပ်ကြသလားလို့ဆိုမလှုပ်ကြဘူးသူလူတိုင်းဟာကုသိုလ်ကောင်းမှုလှုပ်တယ်လို့ဆိုမလှုပ်ဘူးလှုပ်တဲ့ပုဂ္ဂိုလ်ဟာအနည်းငယ်သာရှိတယ်ပေါ့အေးဖះရဲ့အဆုံးမရပြီကုသိုလ်ကောင်းမှုတွေကိုလုံးလိုက်တဲ့ပုဂ္ဂိုလ်ဟာသူလုံးလိုက်တဲ့ကုသိုလ်ကနိဗ္ဗာန်ကိုဥတည်ပြီးတော့လုံးလိုက်တယ်အဲ့ဒီနိဗ္ဗာန်ကိုဥတည်ပြီးတော့လုံးလိုက်တဲ့ကုသိုလ်ကံရဲ့အစွမ်းအားဟာအလွန်ကြီးမားတယ်နိဗ္ဗာန်ချမ်းသာထီအောင်ရောက်ရှိအောင်ဒီကုသိုလ်ကပဲဆွမ်းဆောင်မှုပေးသွားဒီစန္ဒာဆိုတဲ့အမျိုးသမီးလေးဟာအခုလိုပဲကုသိုလ်ကောင်းမှုတွေစီးပွားထုတ်တယ်စီဘူးအထုတ်ပြီးဘဝမှာကံတရားဆိုတာဒီစုကြုံနေမြင့်ရှိတယ်ပေါ့ဘဝရဲ့အနေထားတစ်ခုဘဝဟာလောကဒဏ်လိုပဲအကောင်းနဲ့ကြုံတဲ့အခါကြုံတဲ့အဆိုးနဲ့ကြုံတဲ့အခါကြုံဘဝရဲ့လက်စားမှုတံလူတိုင်းဟာခံနေကြတယ်ဆင်ပြေတဲ့အခါပြေတယ်မပြေတဲ့အခါမပြေဘူးဆိုတာရှိအဲ့တော့သူဟာလဲသူ့မှာကုသိုလ်ကောင်းမှုလုပ်ပြီးတော့ရလိုက်တဲ့အကျိုးမြတ်ကတော့ဘာတော့ဆိုနိဗ္ဗာန်ကိုဥတည်ထားတဲ့ကုသိုလ်ရဲ့စွာအားကြောင့်သူ့ရဲ့အသိဉာဏ်တွေဟာရင့်ကျက်လာတယ်။ရင့်ကျက်လာတယ်။ကုသိုလ်ကံရဲ့စွာအားနဲ့အသိဉာဏ်တွေရင့်ကျက်လာပြီ။နောက်ဆုံးမှာဂေါတမဘုဒ္ဓပြွင့်တော်မူတဲ့ခေတ်ခါဘဝရဲ့လောင်ပြောင်မှုတံကိုခံရလို့ဘယ်လိုပဲကုသိုလ်ကောင်းမှုတွေလုပ်ခဲ့လုပ်ခဲ့လူတွေဟာအခြေအနေတစ်ခုပေါ်မှာမူတည်ပြီးတော့ဘဝအခြေအနေတစ်ခုရကြတာသူဟာအလွန်ဆင်းရဲလာတဲ့ပုံနာတူအိမ်မှာတမိသွားဖြစ်တယ်ကုသိုလ်ကောင်းမှုလုပ်ပေမဲ့လို့လူတွေရဲ့စိတ်ထဲမှာအကောင်းတွေကြီးဖြစ်တာမဟုတ်ဘူးမကောင်းတာလည်းဖြစ်တတ်တယ်မကောင်းတဲ့အကုသိုလ်ရဲ့အကျိုးပေးလှဲ့နဲ့ကြုံသွားလို့ရှင်ဆင်းရဲတဲ့ဘဝရောက်သွားတာပဲသူဟာအဲ့ဒီမထင်မရှားဆင်းရဲတဲ့ပုံနာအိမ်မှာသွားဖြစ်တယ်။သွားဖြစ်တဲ့အခါမှာသူ့ရဲ့အကုသိုလ်ကံကလည်းအလွန်ကြီးမားတယ်။သူ့မွေးလာတာနဲ့ပဲသူ့အိမ်မှာရှိသမျှပစ္စည်းလေးတွေဟာတဖြည်းဖြည်းနဲ့ကုန်ဆုံးပြီးတော့သွားကနေ့ခင်မှလည်းရှိတယ်။မိသားစုတစုထဲမှာဒီသားလေးသမီးလေးဒီကလေးလေးမွေးလာတဲ့အချိန်ကစပြီးစီးပွားပြက်သွားတဲ့မိသားစုတွေရှိတယ်။ကိုယ်ဝန်ဆောင်တဲ့အချိန်ကစပြီးစီးပွားကျသွားတာတွေရှိတယ်။အေးသူကိုယ်ဝန်ဆောင်တဲ့အချိန်ကစပြီးစီးပွားတက်လာတဲ့ဆိုတဲ့မိသားစုလည်းရှိတယ်။သူ့ရဲ့ကံကြမ္မာကမိသားစုကိုပါလာပြီးတော့ဟတ်တယ်ကိုယ်လုံးထာကိုခံရတယ်လို့ဆိုပေမဲ့လို့စဉ်းစားကြည့်ပြီမိဘုံသားသွားမကတ်နဲ့ပူမှာပေါ့မိရဲ့လောင်မခံရပေမဲ့လို့ပူမှာပဲအဲ့တော့ကိုရဲ့မိသားစုထဲမှာအကုသိုလ်ကံရှိတဲ့သားသမီးထုံကားလာပြီဆိုရင်အိမ်မှာရှိတဲ့ပစ္စည်းတွေပြုတ်ပြုတ်ပြုံးပြီးတော့ကုန်ဆုံးသွားတတ်တယ်ဆင်းရဲမွဲတေတဲ့အနေအထားတစ်ခုရဒီလိုဖြစ်တယ်အေးကုသိုလ်ကံရှိတဲ့သာသမီထွန်းကားလာပြီဆိုရင်အဲ့ဒီမိသားစုမှာစီးပွားတွေတက်လာတယ်ဆိုတာရှိတယ်အဲ့တော့ကံကြမ္မာပေါ်မှာကိုတယောက်တည်းမဟုတ်ဘူးကံကြမ္မာရဲ့အလှည့်အပြောင်းဆိုရင်ကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တိုင်းဟာဆိုပါစို့
တပင်ရိတ်အောင်ဝင်လို့ရှိရင်ကိုလည်းအေးသူလည်းအေးမိဘုံနာကိုက်ရင်ကိုလည်းပူသူလည်းပူပဲအဲ့ဒါလို့အရှိန်ဟတ်မှုတွေကလောကကြီးမှာရှိတယ်အခုစန္ဒာဆိုတဲ့အမျိုးသမီးဟာသူ့မှာမကောင်းတဲ့အကုသိုလ်ကံပါလာလို့သူ့မွေးလိုက်တာနဲ့သူ့အိမ်ကရှိတဲ့ငကောကမှရှာရှာပါပါရှိတဲ့ပစ္စည်းဥစ္စာတွေဟာလုံးဝကုန်ခန်းပြီးတော့သွားတယ်ရှင်ရမဆိုသာဝတိမြို့မှာတထေးတဝူးဆိုလို့ရှင်ဘလောက်ထီအောင်အကုသိုလ်အကျိုးပေးတယ်လို့ဆိုသူ့အိမ်မှာရှိတဲ့ရွှေချောင်းတွေဟာမိသွေးချောင်းတွေဖြစ်သွားတယ်ဆိုတာတောင်ရှိဘူးရသော်ဗျာကိုယ်တိုင်ကလည်းနိဒိကန္တတုံးမှာတတိပေးဟောထားတယ်ယထာကမ္မခယောဟောတိသဗ္ဗမေတံဝိနတတိကံကုန်သွားပြီဆိုလို့ရှိရင်အကုန်လုံးပျက်စီးသွားတတ်တယ်ဒါကိုလည်းတတိထားကြလူမှာကုသိုလ်ကံလေးရှိနေတဲ့အချိန်မှာစီးပွားဖြစ်ကြတယ်တိုးတက်ကြတယ်ကျန်းမာကြအေးအကုသိုလ်ကံဝင်လာပြီဆိုလို့ရှိရင်အားလုံးကပျက်စီးသွားတွေးသည်များကြံသည်များတွေကလည်းအမှားကြီးပဲဖြစ်တယ်အပြောတွေကလည်းအကုန်အမှားကြီးပဲဖြစ်တယ်ရေပုံရေနာဟိတတ္တနံဝိနာတိပစ္စုပ္ပတိတိအနယောနယရူပိဗုဒ္ဓဘာဂမတိဋ္ဌတိဆိုတဲ့စကားလေးကိုတတိထားလူတယောက်ဟာပျက်စီးဖို့အချိန်တန်းလာပြီဆိုလို့ရှိရင်မကောင်းကိုအကောင်းထင်လာအကောင်းကြတော့မကောင်းထင်လာဒီဟာမျိုးပဲဖြစ်လာအသိဉာဏ်လေးကလွဲမှားလာတယ်မလုံသင်တာကိုလုံသင်တယ်လို့ထင်လာတယ်မပြောသင်တာကိုပြောသင်တယ်လို့ထင်လာတယ်လုံသင်တာကြတော့မလုံသင်ဘူးလို့ထင်တယ်ပြောတင်တာကြတော့မပြောတင်ဘူးလို့ထင်တယ်အကျိုးမဲ့တဲ့အနေအထားမျိုးတွေဖြစ်လာတတ်တယ်ဒါဟာဘဝရဲ့ခြိစားမှုလို့ဒီလိုပြောကံကြမ္မာရဲ့ခြိစားမှုတွေလူတွေဟာကြုံကြရစန္ဒာဆိုတဲ့အမျိုးသမီးဟာလေသူမွေးဖွားလာတဲ့အချိန်မှာသူတို့အိမ်ပို့ပြီးတော့ဆင်းရဲမွဲတေမှုနဲ့ကြုံရဒါတွေမကဘူးအလုံးမြမပြေမှာတစ်ချိန်တုန်းကဖြစ်ခဲ့ဘူးလေပလိယောဂါစာရှိတယ်